Hey yo အားလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့ဒီဇင်ဘာလ19ရက်နေ့ရဲ့အထူးသတင်းများကိုကျွန်တော်ကလူရင်းတူနဲ့တင်ဆက်သွားမှာဖြစ်ပါတယ်ပြီးလို့ဆိုရင်နောက်ဗီဒီယိုတွေကိုလည်းကြည့်ရမှာဖြစ်ပါတယ်ပထမဆုံးပြောချင်တာတစ်ခုကတော့ရန်ကုန်မြို့ကြီးကိုလည်းမလုံခြုံတော့ပါဘူးဒါကိုလည်းပြောချင်ပါတယ်ကဲပထမဆုံးတင်ဆက်သွားမယ့်သတင်းကတော့မကွေးတိုင်းပခုတ်ကူမှာထွက်လာတဲ့စစ်ကောင်စီရင်တန်းတိုက်ခိုက်ခံရစစ်ကြောင်းမှုအပါအဝင်20ခန့်တေဆုံးတယ်လို့သိရှိရပါတယ်စစ်ခွေးတွေခင်ဗျားတို့တေဆုံးတာများပြီနော်နောက်တဲ့တင်ဖားပွင့်ခရံတွင်15ရက်တာတိုက်ပွဲများအတွင်းစစ်ကောင်စီဘက်ကစစ်ဦးတေဆုံး35ဦးတိုင်ရရှိတယ်လို့သိရှိရပါတယ်ခေါင်းလိုက်တဲ့တင်နောက်တဲ့တင်တင်းတာရီတိုင်းထဝေခရံလောင်လုံမြို့မှရေစခန်းကိုဒရုန်းဖြင့်တိုက်ခိုက်ခဲ့ရာရဲတအူးနဲ့စစ်သားနှုတ်ဦးတေဆုံးပြီးစစ်ဦးတိုင်ရာရရှိတယ်လို့သိရှိရပါတယ်ခေါင်းလိုက်တဲ့တင်နောက်တဲ့တင်စကိုင်းတိုင်းဆာလင်ကြီးမြို့ရှိရေစခန်းအပါအဝင်နေရာ၄ခုအားတိုက်ခိုက်မှုစစ်သား15ဦးတေဆုံးသည်ဟုသိရှိရပါတယ်။တေးတာများတယ်နော်တရေများကြည့်ရှိမှမြန်မာပြည်မှာကိုစစ်ခွေးတရေတွေခေါင်းလိုက်တဲ့တရင်နောက်တဲ့တင်းရှမ်းပြည်နယ်မြို့ပိုင်းနန်းစံမြို့ရှိစစ်ကောင်စီတပ်စခန်းအားလုံးကို TNLA ကစင်လင်းတင်ပိုက်ခဲ့ပြီလို့သိရှိရပါတယ်။နိုင်ငံမှာစစ်ခွေးစခန်းတွေမရှိတော့ပါဘူးလို့ကြေညာချင်ပါတယ်စစ်ခွေးတွေနော်စိတ်မကောင်းပါဘူးနှုတ်တဲ့င်းရန်ကုန်တွေ Alpha Operation ဤပထမဆုံးစစ်စင်ရေးစတင်အရှင်မင့်ဆောင်ရွက်မည်ဟုသိရှိရပါတယ်နားထောင်ကြပြန်ဖက်ပေးမယ်ရန်ကုန်တိုင်းရှိမြောက်နေများမှာမကြသေးမီကဖြစ်ပွားခဲ့တဲ့ပုတ်ကွဲမှုများမှာလွတ်မြောက်နေမီများမှာရန်ကုန်မြောက်တောက်ပြန်လေရောက်ရှိလာတဲ့အထူးတပ်ဖွဲ့ဝင်များနဲ့ရန်ကုန်မြောက်တော်လှန်ရေးတပ်ဖွဲ့များစုပေါင်းထားတဲ့ Alpha Operation ရဲ့ပထမဆုံးစံတစစ်စင်ရေးဖြစ်တယ်လို့စစ်စင်ရေးတာဝန်ခံကပြောဆိုထားပါတယ်။ရန်ကုန်တိုင်းကြီးသတိထားကြပါနော်။စစ်ခွေးတွေပြောတာစစ်ခွေးတွေပြည်သူတွေမပါဘူးနော်။စစ်ခွေးတွေနော်။ခင်ဗျားတို့အလှိမ့်လာပြီလို့ကောင်းလိုက်တဲ့တည်င်း။နောက်တည်င်း။ရန်ကုန်မန္တလေးအမြင်လက်မကြီးပေါ်ကစစ်အုပ်စုလက်အုပ်ခံရေးတွေကိုတောင်ငူခရံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတိုက်ခိုက်ခဲ့ရာရေးတူးတေဆုံးသည်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တည်င်း။နောက်တည်င်း။မကွေးတိုင်းမြန်မြုပ်နယ်မှာပြည်သူပိုင်နေအိမ်50ကျော်ကိုစစ်တပ်မိရှုပျက်စီးတယ်လို့သိရှိရပါတယ်။စစ်ခွေးတွေလောက်ရက်တွေကနောက်ဆုံးအကြံကတော့မိရှုပြည်သူတပ်ပစ်အဲ့ဒါပဲစစ်ခွေးတွေခင်ဗျားတို့မရှက်ကြဘူးလားကွာဟမ်အမြန်ဆုံးအလေးဝင်ကြပါလို့နော်ကဲဒါဆိုရင်တော့ပထမဆုံးဒီဗီဒီယိုကိုကြည့်ရမှာဖြစ်ပါတယ်နော်နိုင်ငံသားအခွင့်အရေးလိုချင်နေဆိုရင်နိုင်ငံသားတာဝန်ကိုအခြေပုံရမယ်ကိုရိုင်းကကိုမထောက်ခံတာနဲ့ဒလန်ဆိုပြီးလူပေါင်း6000ကျော်ကိုတတ်ဖြတ်နေတာအဲ့ဒါပြည်သူလားဟမ်ကိုမထောက်ခံတာနဲ့ကိုနဲ့အမိမတူတာနဲ့ဒလန်ဆိုပြီးရဲ့ရဲ့ဆက်ဆက်တချို့တွေဆိုအရှင်လက်လက်မိရှို့တတ်တာတွေရှိတယ်အဲ့ဒါပြည်သူလားအဲ့ဒါပြည်သူမဟုတ်ပါတယ်ဆောက်ပူရဲ့အောက်ဆွဲမအေလုံးမင်းအောင်လာရဲ့အောက်ဆွဲဗာလဲပူတူမဆိုလားမပူတူဆိုလားဆိုတဲ့တဖြေလို့မှနိုင်ငံသားတာဝန်လို့ပါလဲနိုင်ငံသားအခွင့်အရေးကိုလိုချင်ရင်နိုင်ငံသားတာဝန်ကိုကြည်ညိုရမယ်တဲ့ဟဲ့ငါတို့ကနိုင်ငံကိုတစ္ဆာဖောက်တဲ့လောက်ရတခါမှမလုပ်ဘူးနော်ဒါပေါ့တက်လားနင်တို့ဒါလေနေ့ကိုလုံးနေတဲ့စစ်ခွေးတွေဒါပြည်သူကြွေးတာကိုစားပြီးပြည်သူကိုပြန်တက်နေတာဟမ်ပြည်သူရဲ့ချွေးနှဲစာတွေကိုမတထားရေစာတွေကိုစားပြီးပြည်သူတွေကိုနိုင်ထက်စီနေနဲ့ပြန်တက်နေတာဖေလိုမပုတူမရဲ့ဟာပြောင်းမင်းကိုမထောက်ခံနိုင်ကိုမထောက်ခံနိုင်ဒလန်ဆိုပြီးတော့လူပေါင်း6000ကျော်ဒီလောက်တောင်စည်ရင်းစရာတိကျနဲ့နေလိုးလင်နေတက်တဲ့လူပေါင်းလူဦးရေပေါင်းလည်းနေပြတ်တော့ကြည်ဟမ်ကြီးလို့တောင်ရရဲ့လားကိုဖေကိုလိုးမဟမ်ဒလန်ဆိုရင်ဒလန်သွားရလန်းသွားမှာပဲဒလန်လုံးရင်တော့ဒလန်သွားရလန်းသွားမှာပဲနော်အများအတွက်လောက်တာဒါပေါ့သူ့ကိုကြိုးအတွက်တကူတယောက်သူ့တူတယောက်အတွက်လုံးနေတာမဟုတ်အများကြိုးအတွက်လုံးတာနေထောက်ခံနေတဲ့မအေလိုးမင်းအောင်လန်ရသူ့တူတယောက်အတွက်သူ့မိသားစုအတွက်ပဲသူလောက်သွားနင်တို့တောင်မှပဲအချိန်တန်ဖက်ခွက်စားဘဝကိုရောက်တော့မှလေကိုနင်တို့စခွက်ကိုပဲနင်တို့မပြောင်းအောင်ပဲနင်တို့တွေတေချာတိန်ထားကြအောင်ကြားလာဖေလိုးမပူတူမနိုင်မော်တက်တက်လာပြီးတော့စောက်ကြီးစောက်ကြဲလေကြီးလေကြဲတွေပြောပြီးွားရင်စောက်ရည်ကြပြီးတော့အဘာလိုရဲ့လောက်ရက်ကဘလို့မှားယွင်းနေပါလေအဘာလိုကဘလို့ပါဆိုပြီးပြောနင်တို့ကကိုပေါင်းကိုလှန်ထောင်းစောက်ချက်လဲတဇာမှမရှိဘူးအခုကောင်းသွားပြန်ပြီအခုမကောင်းတော့ပြန်ဘူးအခုစာကလေးကျော်အခုစီထံမင်းနင်တို့ကအဲ့လိုမျိုးတွေဖြစ်နေတယ်နော်ဒီနေရာမှာခလုတ်တိုက်တယ်ဟိုနေရာမှာကပြုတ်ကြိုက်တယ်ဆိုတာမအေလို့မင်းအောင်လိုင်းရဲ့အောက်ဆွဲတိုက်ပဲရှိတယ်အဲ့လိုမျိုးကြားလာဖေလို့မှာအောက်ဆွဲတဲ့အရန်ဆွဲနေနေဆွဲပါများပြီးတော့ဘောပီနေတယ်ဟုတ်တယ်မလားဖေလို့မှာပူတူမှာစောက်ရက်ကမထွက်တော့စောက်စကားတွေပြောလိုက်ရင်စောက်ကြီးစောက်ကြဲစောက်ကြီးစောက်ကြဲတွေအရန်ပြောတာပဲနော်နေလိုးလင်နေဟိုဒါလေးတီတုစစ်သားတီတုစစ်သားနော်ပီသားအောင်လှုပ်ခိုင်းကြားလာတီတုဆန်စားပြီးတီတုကိုမတက်နေနဲ့လို့နေစခွေးတွေဝယ်နေသွားပြောဖေကိုလို့မှာပြောတော့တာအမိုက်တယ်နော်
မပူတူထက်ပြိုးကျွမ်းတယ်နိုင်ငံတကာကိုရောက်ပြီးတော့ကိုအစိုးရကိုပုံကန်နေတဲ့သူတွေသိရအောင်လို့ကျမပြောပြတာကျမပြောပြချင်တာပါပြောပြောပြောနော်ရှင်တို့တွေအခုဂျပန်တွေကိုရီးယားတွေမလေးရှားတွေစင်ကာပူတွေထိုင်းတွေနော်ဒီကအာဆီယံနိုင်ငံတွေမှာအလုပ်လုပ်ခွင့်ရလို့နော်သူများနိုင်ငံကိုဝင်ပြီးတော့မှဝင်ရောက်လုပ်ကင်ခွင့်ရနေတဲ့သူတွေကိုကျမပြောချင်တာယေရှုတရားဆိုတာယေရှုဆိုတာတင်တဲ့ရင်ရှာကြံပြီးတင်ရတယ်နော်ရှင်တို့မုန်းနေတယ်အဲ့ဒီစစ်အာဏာရှင်တွေကဒါအဲ့ဒီမုံချုံမူကြီးတန်းရွှေလက်ထက်မှာဒါအာဆီယံနိုင်ငံချစ်ကြည်ရေးယူပြီးတော့အာဆီယံလက်မှတ်ရေးထိုးခဲ့ခြင်းမရှိဘူးဆိုရင်မြန်မာနိုင်ငံမှာ Sea Game ဆိုတာလည်းဖြစ်လာမှာမဟုတ်သလိုရှင်တို့တွေလည်းအခုလိုနိုင်ငံတကာဂျပန်တွေကိုရီးယားတွေမလေးတွေစင်ကာပူတွေမှာသွားပြီးတော့မှအလုပ်လုပ်ခွင့်ရမှာမဟုတ်ဘူးအစိုးရကရှင်တို့မုံနဲ့အဲ့ဒီစစ်အာဏာရှင်ဆိုတော့အဲ့အစိုးရကနေပြီးတော့เนาะသူ့နိုင်ငံလူမျိုးတွေเนาะအဆင့်တန်းမြင့်မြင့်နေလို့ရသူလုံးမပေးနိုင်တဲ့အရာကိုသူများနိုင်ငံမှာတွားပြီးတော့အခွင့်ရေးရစေခြင်းလို့ကိုယ်နိုင်ငံကသူတွေနိုင်ငံတကာကိုရောက်စေခြင်းနဲ့ဆန္ဒနဲ့လမ်းဖွင့်ပေးခဲ့တဲ့ယေရှုကိုမှရှင်တို့ကနားမလဲနိုင်ငံတကာရောက်ဖင်လန်ပြီးပုတ်ပြနေတဲ့အမျိုးသားအမျိုးသမီးတွေရှင်တို့ကိုလေနိုင်ငံတကာကအစိုးရတွေကတနာလိမ့်မယ်မထင်နဲ့အဲ့ဒီအစိုးရတွေကရှင်တို့ဘာဆိုတာသိပြီးသွားပြီ။အော်ဂျေဇုတရားကိုနိုင်ငံကိုအစိုးရပေါ့ဂျေဇုမတိတတ်တဲ့သူတွေပါလားဂျေဇုကန့်တဲ့သူတွေပါလားမြန်မာနိုင်ငံမှာဝင်မြန်မာနိုင်ငံမှာကြီးပြီးမြန်မာအစိုးရကိုပုံကန်တတ်တဲ့စိတ်ရှိတဲ့ဂျေဇုမတိတတ်သောသူတွေဆိုတာနိုင်ငံတကာအစိုးရကရှင်တို့ကိုသိပြီးသားရှင်တို့အဲ့နိုင်ငံကိုဝင်ပြီဆိုတာနဲ့ရှင်တို့ရဲ့ passport တွေကအဲ့နိုင်ငံအစိုးရမှာစင်းရောက်ထားပြီးသားအဲ့နိုင်ငံရဲ့လဝကเนาะအဲ့နိုင်ငံရဲ့ immigration အဲ့နိုင်ငံရဲ့ labor office တွေမှာရှင်တို့ရဲ့เนาะနံပါတ်ရရှိပြီးသားရှင်တို့ကကိုယ်နိုင်ငံကိုယ်အစိုးရကိုပုံကန်ပြီးရောမှလေစဲနေဆိုနေတယ်ရှင်တို့ကိုအဲ့နိုင်ငံအစိုးရအထင်ကြီးမှာမဟုတ်ဘူးအရင်အဆိုင်တွေဆိုတာတိပြီးသားတိတဲ့အတွက်ခဏလေခဏလေအထင်ကြီးမှာမဟုတ်ဘူးဆိုတာဘာဖြစ်လို့ထင်ကြီးမှာလဲဟမ်မြန်မာနိုင်ငံကခေါင်းဆောင်တွေကစစ်ခွေးတွေအောက်ချုပ်လို့လေခေါင်းဆောင်မှမကောင်းတာနားလေလားစစ်ခွေးတွေထုတ်ခံနေတဲ့လူတွေကခမားတို့ခမားတို့တွေကြောင့်အနိနာခံရတယ်တချို့ပြည်သူတွေတချို့နိုင်ငံမှာရောက်တဲ့မြန်မာပြည်သူပြည်သားတွေခမားတို့စစ်ခွေးတွေကြောင့်စစ်ခွေးထုတ်ခံတဲ့လူကြောင့်နော်အနှင့်ခံရတယ်ခမားတို့တွေဘာမှတီးမင်းနဲ့ရှောက်ပြောနေတာလေကွာရှင်တို့ကိုလေအဲ့နိုင်ငံအဲ့နိုင်ငံသားခံယူလိုက်ရင်တောင်ရှင်တို့ကိုသူတို့နိုင်ငံတွေရဲ့နိုင်ငံအဲ့နိုင်ငံတွေရဲ့အရေးကြီးတဲ့အခန်းကဏ္ဍတွေမှာရှင်တို့ကိုမခိုင်းဘူးအဲနေရာတော့ပေးလိုက်မယ်အလုပ်တော့ရလိမ့်မယ်ဒါပေမဲ့ရှင်တို့ကအရေးကြီးတဲ့အခန်းကဏ္ဍမှာအစ်စ်မြင့်မြင့်နဲ့နေရတဲ့နေရာမှာဘယ်တော့မှအလုပ်မရဘူးရှင်တို့နေရာမရဘူးတဲ့ဩဒီလောက်တောင်တွေးချင်မှရှိသေးပါလားခင်ဗျားထင်တာပဲစိုက်တာကိုစစ်ခွေးတွေရဲ့ဇနီးမဟုတ်စစ်ခွေးတွေရဲ့အမျိုးတွေပဲဖြစ်မယ်ခိုင်းလို့ရရင်ခိုင်းမယ်နော်သုံးလို့ရတဲ့နေရာမှာသုံးမယ်အစ်စ်မြင့်တဲ့နေရာမှာတော့သုံးမှာမဟုတ်ဘူးဘာဖြစ်လို့လဲရှင်တို့ဒီမွေးလာတဲ့ကျေးဇူးရှိတဲ့နိုင်ငံအစ်စ်ကိုတောင်ပုံကန်ရင်မိနစ်တနေရာမှာနိုင်ငံသားခိုင်းယူရဲငါတို့လိုအစိုးရငါတို့ကိုအချိန်မြေပုံကန်နိုင်တဲ့သူတွေဆိုတာရှင်တို့ကိုနိုင်ငံတကာအစိုးရကအတိမတ်ပြုထားပြီးသားလူရိုင်းနေဆိုတာစဉ်းသင်းထားပြီးသားမြန်မာနိုင်ငံလူထင်လားတခြားနိုင်ငံကဟမ်တခြားနိုင်ငံမှာလူခွင့်ရရှိတယ်ခွေးမသားရဲ့ဒီဗီဒီယိုကတော့ထိုင်းလန်ကလူတွေဖြစ်ပါတယ်ဒါဆိုစန္ဒပြတဲ့ချင်းပေါ့နော်မြောင်းဟိုင်ကငွေတုံးထားလို့တုံးထားလို့ကွာ25ရက်ကချစ်မိတ်ပြီးတော့ပြီးတော့အတန်ကြီးကြားစန္ဒပြတာဖြစ်ပါတယ်မြောင်းပြည်တွင်းကနေပြီးတော့ဒီပတ်ဖတ်ပါမယ်ဆိုရင်25ရက်ကတော့ပေးသွင်းရမယ်ဆိုရအကြောင်းအရာတွေကကျွန်တော်ကောင်းလားစာချုပ်သွင်းရမယ်ဆိုစာပြုတ်ပြလာပြရတယ်ထိုင်းစင်ကာပူဖီလိုရှိဂျပန်เนาะဒါတွေပြုတ်ပြလာကျွန်တော်ပြရကျွန်တော်လေးချင်တာကတန်ယုံဟာရှိတဲ့ပြည်သူပါဝင်ဆောင်ရွက်မာလာပြည်သူနဲ့တပါးတွေရက်တီမာလာဆိုကျွန်တော်မေးချင်ပါတယ်ခင်ဗျာဒီမေးခွန်းလေးတွေကိုတန်ယုံမာရှိတဲ့တာဝန်ရှိတဲ့လူကြီးမင်းတွေနဲ့ဖြေပေးပါကျွန်တော်တို့ကအခုပေးဆောင်ရမယ်ဆိုရင်ကျွန်တော်တို့ပါဝင်ကြံတဲ့ရွှေပြောင်းလို့မှအားလုံးကတလကို150လုံးလုံး8500ခန့်ပေါ့တို့တလကို8500ရမယ်ဆိုရင် 15% ပေါ့ဗျာဒီမိုစုခေါင်းဆောင်ဗာပြောတာလေတစ်ချက်လောက်နောက်ထောင်ကြည့်အောင်နော်တို့ရောက်နေတဲ့နေရာကຫນွေဥတော်လန်ရေးကာလနှစ်နှစ်ကျော်၃နှစ်တာကာလဝင်းချင်တွင်ထဲမှာပရီနီတပီနယ်လုံးမှာပထမဦးဆုံး
ကရီနီပြည်နယ်သူပြည်နယ်သားတော်လှန်ရေးရဲဘော်တွေအားလုံးရဲ့အောင်မြင်ကျွန်တော်ဘေးမှာရှိနေတဲ့အကူကဂရီနီဘီတော်လှန်ရေးတပ်ပေါင်းစုတွေကတပ်ဖွဲ့တစ်ဖွဲ့ဖြစ်တဲ့ဒီမော့ဆို DMO PDF ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ရဲ့ဗျူဟာမှုမင်းကြီးအခုကျွန်တော်တို့ဒီလိုမျိုးလွန်ကောတက္ကသိုလ်ရဲ့ရှေ့မှာဘုံယူဝင်ကြွားစွာနဲ့စကားပြောနေနိုင်မှုအတွက်မြို့သိမ်းတိုက်ပွဲပေါ်ဆောင်တဲ့နေရာမှာဂရီနီပြည်နယ်တွေကတော်လှန်ရေးတပ်ပေါင်းစုရခင်ကလေးအတိုင်းရှိခဲ့တဲ့ ERO အဖွဲ့အစည်းတွေအမျိုးသားကာကွယ်ရေးတပ်တွေပြည်သူ့ကာကွယ်ရေးတပ်တွေဒီအကိုတို့အပါအဝင်တော်လှန်ရေးရဲဘော်အားလုံးရဲ့စ조사အထောက်အမှုကြောင့်တော်လှန်ရေးနှစ်နှစ်ကျော်သုံးနှစ်တာကာလအတွင်းမှာရရှိလာခဲ့တဲ့ကျွန်တော်တို့နင်းထားတဲ့မြည်သည်အောင်မြည်ကိုတို့ဒီဒါဂရီနီပြည်နယ်သူပြည်နယ်သားတွေဖြစ်ပေမဲ့နော်အကိုတို့ရဲ့ဒီအောင်မြည်ဒီဒါတကူတည်းနဲ့ကိုတို့ဂျင်းနာမှာမဟုတ်သေးဘူးထင်တယ်နော်ဒါရောအကိုတို့ဘယ်ကိုဆက်ပြီးတော့အောင်မြည်ဆက်ပြီးတော့နင်းအောင်မလဲတို့တို့ဒီဂရီနီပြည်ခုလုံးမကပါတော့တို့တို့မြန်မာတိုင်းကလုံးမှာတို့တို့အောင်မြည်တွေဖြစ်စီရအောင်ရှင်းရှင်းပဲပြောရမယ်ဆိုတော့နေပြည်တော်အထိကိုပါကျွန်တော်တို့အောင်မြည်ဖြစ်ဆက်ပြီးတော့ကျွန်တော်နင်းမယ်ပေါ့နော်ဆိုတော့ကျွန်တော်စိတ်ထဲမှာတအားပြောအဘလို့လဲဆိုတော့ကျွန်တော်ကတက္ကသိုလ်ကျောင်းသားတယောက်ဖြစ်တယ်တက္ကသိုလ်ကျောင်းတက်နေရင်သားတပိုင်းတစားနဲ့ညာမပြည့်မစုံနဲ့ကျွန်တော်တော်ရဲရောက်ခဲ့တယ်အခုတော်လန်ရေးတဲ့ကိုရောက်ပြီးတဲ့နှစ်နှစ်ကျော်သုံးနှစ်တာကာလဝင်းချင်တွင်းထဲမှာရိုင်းကောမြို့သိမ်းတိုက်ပွဲမှာတိုက်ပွဲပေါ်ဆောင်ခဲ့ကြတဲ့ဂရီနီပီနယ်ကတော်လန်ရေးအပေါင်းစုညီကိုမောင်နှမတွေရဲ့စ조사အထောက်မှုကြောင့်အခုလိုမျိုးတက္ကသိုလ်ကျောင်းဝင်းတွင်းထဲမှာကျွန်တော်တို့တို့ဒီလိုမျိုးကိုမျိုးကိုပိုင်စွာနဲ့ကျွန်တော်တို့ပြောနိုင်တယ်လို့မျိုးကျွန်တော်ဆိုရင်မကွေးသားကျွန်တော်တို့မကွေးကတက္ကသိုလ်ထဲမှာရောအွန်လိုင်းရေးပေါ်ကြီးထဲမှာဆိုတော့ဒီမှာတိုင်းနိုင်ငံလုံးထဲမှာရှိတဲ့လူငယ်တွေတော်တော်များများရှိကြတယ်နော်ဂရီနီပြည်နယ်ထဲမှာသူတို့လည်းပဲသူတို့ရဲ့မြို့ထဲမှာသူတို့ရဲ့တက္ကသိုလ်မြေမှာပြန်ပြီးထိခြားခြင်းကြတာဆိုတော့ကျွန်တော်တို့တော်လှန်ရေးလမ်းတွေအကုန်လုံးနေပြီးတော့အထိအောင်မြေအဖြစ်ခြေချနိုင်ဖို့အတွက်အခုကျွန်တော်ဘေးမှာရှိနေတဲ့အကိုမင်းကြီးတို့ရဲ့ DMO PDF ကဂရီနီပြည်နယ်သားမကနေပြည်တော်အထိမြန်မာတနိုင်ငံလုံးအထိကျွန်တော်တို့တော်လှန်ရေးလမ်းတွေဆက်ပြီးတော့ရှောက်ဖို့တော်လှန်ရေးလမ်းတွေဆက်ပြီးတော့ဖောက်ဖို့အတွက်အောင်မြေဆိုတဲ့ project တစ်ခုကောင်းတယ်ပေါ်နေကြတယ်ဒီမော့ဆို DMO PDF တစ်ခုလုံးရဲ့အောင်မြေ project ဒီ35,000ဆိုတော့အခုလက်ရှိအနေအထားမှာဝိုင်းကော်မြို့အထိကျွန်တော်တို့ရောက်ရှိနေနိုင်ပြီကျွန်တော်တို့မြို့သိမ်းတိုက်ပွဲတွေပေါ်ဆောင်နေနိုင်ပြီဆက်လက်ပြီးတော့ကျွန်တော်တို့တိုင်းပြည်လုံးအထိအောင်မြေအဖြစ်အခုလိုမျိုးရရဝုန်းနေနိုင်ဖို့အတွက်ကိုတို့ရဲ့ DMO PDF အဖွဲ့အကအောင်မြေဆိုတဲ့ project မှာ35,000ဆိုတော့ဒီ35,000ရလာပြီဆိုရင်အကိုတို့ဘာတွေဝယ်မှာလဲပေါ့နော်အခုလက်ရှိကျွန်တော်တို့ DMO PDF က Greenie P မှာပေါ့နော်မော်ဆိုတို့လွိုက်ကော်တို့ကျွန်တော်တို့အောင်မြေနင်းတယ်ကျွန်တော်တို့ဒီ Greenie P ဒီလွိုက်ကော်မြို့ကျွန်တော်တို့နင်းလို့မျိုးပဲကျွန်တော်တို့ DMO PDF အနေနဲ့ကလည်းအခြားမြို့နယ်ကိုကျွန်တော်တို့ကဆက်လက်ပြီးတော့အောင်မြေနင်းတော့မှာပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ကဒီမော်ဆို PDF ဆိုပေမဲ့ကျွန်တော်တို့ဒီမော်ဆိုကတော့အဓိကခြေချတာဖြစ်ပြီးမဲ့လဲကျွန်တော်တို့ရဲ့အောင်မြေဟာဒီမော်ဆိုတစ်ခုတည်းမဟုတ်ပါဘူးကျွန်တော်ကတနေပြီတနေသုံးအောင်အောင်နေအောင်မြင်နေမှာပေါ့နော်ဒါဒါပေမဲ့လူအချက်အနေနဲ့ကတော့ရဲဘော်ရဲဘက်တွေကလည်းရဲဘော်တွေရှိပြီမဲ့လဲကျွန်တော်လက်နဲ့ခဲရန်လူအချက်တွေကလည်းရှိနေသေးတယ်ပေါ့နော်ကျွန်တော်ဒီ project အောင်မြင်တာကျွန်တော်ရမယ်ဆိုလို့ရှိရင်ဒီပြီးတပြီကျွန်တော်ဆက်နေနိုင်ပေါ့နော်ဆိုတော့ဒီအောင်မြင် project ကနေပြီးတော့35,000တတ်မှတ်ထားတဲ့ project ကနေပြီးတော့ရရှိလာတဲ့ဒီပြည်သူလူထုရဲ့ချွေးနှဲစာပြည်သူလူထုရဲ့တော်လှန်စရိတ်တွေကိုတစ်မျိုးပြီးတစ်မျိုးဆက်ပြီးတော့နေပြီးတော့အထိအောင်မြင်နေနိုင်မှုအတွက်ကိုယ်ကဆက်လက်နဲ့ပစ္စည်းတွေဝယ်ယူမယ်ဒီကတော့တနတ်ပေါ့ဗျာနော်35,000ပမာဏအတွင်းမှာလိုအပ်ချက်တွေရှိနေတဲ့တနတ်တွေကိုကျွန်တော်တို့ဝယ်ယူမယ်လက်နက်တွေကိုဝယ်ယူမယ်ဝယ်ယူပြီးတဲ့အခါကျရင်ပရီနီပီကတာမကဒီရိုင်းကော်ကတာမကကျွန်တော်တို့ရဲ့ဗမာပီထဲမှာကြန့်ရှိနေတဲ့စစ်အာဏာရှင်ကျွန်တော်တို့ကမြမမြေတွေကနေအပီးတိုင်မောင်းထုတ်ပြီးတော့တတိုင်းပြည်လုံးကိုဖက်ဒရယ်အောင်မြင်ဖြစ်ဖို့အတွက်ဆိုတဲ့ရည်ရွယ်ချက်နဲ့ကိုတို့အောင်မြင်ဆိုတဲ့ project ကိုကိုတို့ရဲ့ DMO PDF ကနေပြီးတော့အကောင့်ထဲပို့လိုက်တယ်ပေါ့နော်ဂရီနီပီနေတွေကတော်လည်းအားစုတစုဖြစ်တဲ့ DMO PDF ကအခုအောင်မြေဆိုတဲ့ project လေးတစ်ခုလုပ်တယ်ဒီလွိုင်းကော်မြို့သားမကဆက်ပြီးတော့ကျွန်တော်တို့ရဲ့မြမပြည်ဗမာပြည်တွင်းနဲ့အထိနောက်ဆုံးနေပြည်တော်အထိကျွန်တော်တို့ရဲ့တော်လည်းလမ်းတွေဆက်ပြီးတော့ဖောက်ဖို့တော်လည်းလမ်းတွေဆက်ပြီးတော့ရှောက်ဖို့အတွက်ကျွန်တော်တို့ရဲ့နေပြည်တော်မှာကျွန်တော်တို့ရဲ့တော်လှန်ရေးအလံကိုအောင်လံစိုက်ထုတ်နိုင်ဖို့အတွက်နေပြည်တော်မြေကိုကျွန်တော်တို့ရဲ့အောင်မြေအဖြစ်အခုလိုမျိုးရရဲဝုန်းဝုန်းနေနိုင်ဖို့အတွက်ဂရီနီပီနယ်ကဒီ MO PDF ကအောင်မြေဆိုတဲ့ project ကိုစတင်ပြီးတော့အကောင့်ထဲပို့လိုက်ပြီး project ရဲ့သတ်မှတ်ချက်ပမာဏသည်35,000ဒီ35,000ကရရှိလာတဲ့ငွေကြေးကိုဂရီနီပီနယ်တစ်ခုတည်းသာမကမြန်မာပြည်တွင်းထဲမှာရှိနေတဲ့စစ်အာဏာရှင်တွေကိုမောင်းထုတ်ဖို့အတွက်လိုအပ်တဲ့စစ်လက်နက်တွေဝယ်ယူဖို့အတွက်ကိုအောင်မြေဆိုတဲ့ project 35,000 project ကို DMO PDF ကစီစဉ်ဆောင်ရွက်လိုက်တယ်။ဒါကြောင့်မို့လို့မြန်မာပြည်တွင်းထဲမှာရောဤပတ်မှာရှိနေကြတဲ့တော်လှန်သောပြည်သူလူထုအနေနဲ့ DMO PDF ကအကောင့်ထဲပေါ်စီစဉ်ဆောင်ရွက်နေတဲ့မြန်မာတပြည်လုံးကိုအောင်မြေအဖြစ်နေနိုင်မဲ့ project မှာတော်လှန်သောပြည်သူလူထုရဲ့ချွေးနှဲစာတတ်နိုင်တဲ့
ငွေပမာဏဝင်းချင်ကိုကျွန်တော်ဘေးမှာရှိနေတဲ့ဗျူဟာမှုအကိုရဲ့ DMO PDF ရဲ့လိုအပ်တဲ့စစ်လက်နဲ့ခရမ်းဝယ်ယူဖို့အတွက်တတ်နိုင်သလောက်ပါဝင်လူတန်းပေးကြပါလို့ကျွန်တော်လေးလေးနက်နက်တိုက်တွန်းချင်ပါတယ်ကျွန်တော်ပြောချင်တာတော့ဒါပါပဲအရေးတော်ဘုအောင်ကိုအောင်နေပြီဒါပေါ့တိတ်ချတာပေါ့သူတို့လူကိုအရေးကြီးတာတခုကနေပြည်တော်နဲ့တာနီးဆက်တယ်အဲသူတို့တွေများများဂူညီနိုင်လို့ဆိုရင်ဒီနေပြည်တော်ကတော့တုံ့လောက်ပြီသူစစ်ခွဲတွေကြောက်ဆုံးကဒီလူကိုပဲဒီလူကိုတင်းပိုက်ပြီးရင်တော့နေပြည်တော်ထဲမှာသူတို့ဝင်တော့မယ်ဆိုတော့ကြောက်တယ်အဲဒါကြောင့်နေပြည်တော်မှာရှိတဲ့တချို့စစ်ဘူချုပ်တွေကတင်းတာတွေဖက်မှာပုံနေပြီအဲနေပြည်တော်ကိုလာတော့မယ်ဆိုတော့ကြောက်တယ်ဒါကြောင့်တက်နိုင်တဲ့လောက်လဲဂူညီပေးချက်ပါလှူပေးချက်ပါလူကိုကိုတားရေးကြည့်ပါတယ်နေပြည်တော်ရောက်ဖို့အတွက်ပေါ့နော်ဟုတ်ကဲ့ပါတမင်ချင်းတို့ဒီနေ့တော့ဒီလောက်ပါပဲနော်ချေမြချစ်တင်ပါတယ်လို့